Sakayna ishwibu miu ne plan jiyo osu ma. Anadin shi gong siye lana gain tapwe ga. Lana jiru ne bieke bi. Ajan pa tapya mu li bilo ni ra jau. Eri jiyo osu ma si de. Jiyo ngaywa ga bilo tau na chibi. Bilo ya gu shang ding ni ya dilu. Ne in da chu le mi shu pya si jen kange ya wale. Yuali re ma lo. Madwa la na ne ta jiyo uri ga lue bi. Yuwa ma si de lu agong bilo ya gu shang ding ni ya da ba. Anadin shi gong siye tapwe ri ga lo. Jiyo adwe ta swe ta bi. ထွက်ပြေးသွားတဲ့ပြည်သူတွေကိုတောင်းနှင်းရှာဖွေမှုတွေပြုလုပ်နေတယ်လို့ထွက်ပြေးသွားတဲ့ပလိုင်းကြေးရွာဒေသခံတယောက်ကပြောဆိုပါတယ်ပလိုင်းပစံနေပြီးတော့လူငယ်တွေကနေပြီးတော့ဒီဘက်ကနေတောင်းနေတာဒါလည်းဝန်ခံလို့ဆိုတဲ့ပုံမှန်လို့လည်းလူငယ်တွေကစုဆောင်နေတယ်အချိန်မှာတက်တူရောနေပြီးတော့ချင်းချင်းချက်ဆင်းလာပြီးတော့သူကနေရာတစ်ခုယူခိုင်မှယူပြီးတော့လက်နက်ကြီးနဲ့တုံးလေးတက်လောက်ထူးတဲ့အ
ေါ့အဲ့မှာနှစ်အိမ်ပါသွားတယ်ကြားတယ်နောက်6နာရီခွဲလောက်ကျတော့ကျွန်တော်တို့ရွာမကြီးကပလိုင်းနဲ့အိမ်တိုင်မှာပြီးရှို့တယ်ပေါ့ဗျပလိုင်းကနာဂုံးနာပလိုင်းအုပ်စုပေါ့ဗျာရွာသာမုတ်စီဒီနန်းကဟာလီတွေကအကုန်လုံးပဲမရှိတော့ဘူးကျွန်တော်တို့ပလိုင်းအုပ်စုက6ရွာရှိတာကိုပလိုင်းအုပ်စု6ရွာရှိတဲ့ထက်ကပလိုင်းအုပ်စု9ရွာမှာတော့9ရွာကိုမနေရကြတော့ဘူးအခုကဒီနေ့ပတ်ဝန်းကျင်ကိုတခါဒီလုံမရလို့ထပ်ရှိတယ်လို့ပြောကြပေါ့ဟိုတော့နေပြီရှာတယ်ဆိုလို့လေကျွန်တော်တို့လူဦးရေဆိုလို့ရှိရင်ဘာလို့ရှိမှာ9000ထက်ပဲရှိတယ်ဗျကျွန်တော်တို့အနာသိစကောင်စီကခန့်ထားတဲ့တက်လူကြေးရွာအုပ်ချုပ်ရေးမှုဦးကျော်ညွန့်ကသူတို့ရွာဘက်မှာအနာရှင်ကိုစန့်ကျင်တဲ့ပြည်သူတွေကလက်နက်ပြုလို့စမ်းသပ်နေတယ်လို့သတင်းပေးမှုကြောင့်ဇူလိုင်လ18ရက်နေ့ညကစစ်ကောင်စီတပ်ဖွဲ့ဝင်ယာနဲ့ချီပြီးလက်နက်အပြည့်အစုံနဲ့အဲ့ဒီရွာတွေဘက်ကိုရောက်ရှိလာတာဖြစ်ပါတယ်အနာသိစစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေကတက်လူကြေးရွာကိုမရောက်ခင်မှာဇူလိုင်လ18ရက်နေ့ညမှာစိတ်ခွန်ကြေးရွာကိုရောက်ရှိလာခဲ့ပြီးရွာလုံးကျုံရေးအတွက်ကင်းဆောင်နေတဲ့လူငယ်၄ယောက်ကိုစစ်ဆေးမင်းမြတ်မှုမရှိဘဲတနက်နဲ့ပြစ်တက်ခဲ့ပါတယ်တစ်လောက်အဲစာအသေးလေးတစ်စီးအရင်ဝင်လာတယ်ဗျာအဲဒီကားလေးနောက်7လောက်ရောက်တော့7နာရီထိုးပြီးရအချင်းရောက်တော့အဲကျွန်တော်တို့အဲကြေးလေးကျတော့ဒီလိုက်တာတော့လေအဲ့လိုကာကြီးတစည်းပေါ့လေအဲ့လိုဝင်းနေနောက်ပြတော့ရေဝှေ့ဆုံနေတဲ့အပြည့်အဲ့လိုဒါဘက်ကတစည်းပေါ့အဲ့တုံးစည်းကျွန်တော်တို့ကမြင်လိုက်တယ်နောက်ပိုင်းနောက်ကထရောက်တဲ့ဟာကျတော့ရွှေဘူဘက်ကနေနောက်ကနှစ်စည်းထရောက်တယ်ကျင်းဆောင်ရတယ်လူငယ်လေးတွေတနက်နဲ့ပြစ်တတ်ပလိုက်တာချောင်နေတဲ့လူတွေကတော့ရှိတယ်ကျွန်တော်လည်းအတူတူချောင်တဲ့လူတွေကတော့30လောက်တော့ရှိမှာပါစစ်ကောင်စီကိုတရေမပေးခဲ့တဲ့စစ်ကောင်စီကခံထားတဲ့တက်လူကြီးရအုပ်ချုပ်ရေးမှုဦးကျော်ညွန့်ဟာလူတက်မှုနဲ့လွန်ခဲ့တဲ့9လဝန်းကျင်ကမှထောင်ကပြန်လွတ်လာတဲ့သူဖြစ်တယ်လို့တက်လူဒေသခံတွေကပြောဆိုပါတယ်အခုလိုတရေမပေးမှုကြောင့်ဒေသခံပြည်သူတွေထွက်ပြေးသိမ်းရှောင်နေရတာဖြစ်ပြီးတချို့ကတော့နှီးဆက်ရာဆွေမျိုးသားချင်းတွေရှိတဲ့ရွာတွေမှာတွားရောက်နေထိုင်နေကြပါတယ်တချို့ကတော့တောတွေထဲမှာသိမ်းရှောင်နေဆဲဖြစ်ပြီးရွာကိုပြန်လာတဲ့သူတွေမရှိသေးဘူးလို့ပြောဆိုပါတယ်လက်ရှိချိန်ထိအနာသိစစ်ကောင်စီတပ်ဖွဲ့တွေဟာတက်လူကြေးရွာနဲ့ပလိုင်းကြေးရွာတွေမှာတဆွဲထားပြီးဇူလိုင်လ19ရက်နေ့မနက်ပိုင်းမှာလည်းလက်နက်ကြီးပစ်ခတ်တံတွေကြားနေရတယ်လို့ထွက်ပြေးသိမ်းရှောင်သွားကြတဲ့ပြည်သူတချို့ကဒီဝီဗီသတင်းဌာနကိုပြောဆိုပါတယ်။အဲ့ဒီဒေသတွေမှာဖြစ်ပျက်ခဲ့တဲ့သတင်းတွေနဲ့ပတ်သက်ပြီးအနာသိစစ်ကောင်စီဘက်ကတော့ထုတ်ပြန်ပြောဆိုတာမရှိသေးပါဘူး။ကျွန်တော်အောင်သူပါခင်ဗျာ။